ดีป่ะเนาะซินดีลีดีป่ะเนาะคิงยิงยานี่เนาะเราต้องแอคชั่นสวนเนี่ยอีจับเลยมาเลยคิงยิงตั้งมามาเลยแก้สวนเนี่ยบาเล่อะไรบาเล่มาดูๆๆมาเอลลี่เอลลี่นะเออกูโนเนี่ยคงเนี่ยเฉยมาแล้วส่งนี่พี่ได้ด้วยแล้วตะเกียวอ้าหน่อยอ่ะบาเลยเจ๊สุเลยอ้ายให้ดูมาเลยชิงพี่ไปไปไล่ตาเนาะญาติลงเลยอ่ะโลเลยอะไรอ่ะป้อเลยมันเปล่าจ๋าเปล่าจ๋าพอสงว่ามีเดียมาพวกคนเลยเปล่าจ๋าเปล่าจ๋ามั้ยโอเคพอแกตอกุยว่าอะไรคุณจะรู้อย่างเราเนาะฉันฉิบเซนตัวดิเบยตัวแล้วสิรอมิเบบี้สิโอตัวเลยมิเบบี้สิโอตัวเองกูอ่ะแล้วไอ้มาเวอลุลัวออกมาเลยเอ๊ะมิมิจอกจอกแกมาไล่ตาตะแกเราตูไล่ฉินเลยฮะโอเคจะมาสิอ๋อไอ้เจ๋งเลยเนาะฉิลาชิฉิบาเลยကျေးဇူးပါတို့တူပါတယ်နေလေးရမ်းပူနေတဲ့အတွက်အခုလိုမျိုးကြည့်ရတဲ့အတွက်ဆက်သွားအရန်ကိုအားနာပါတယ်လို့အားလုံးတကယ်ကျေးဇူးတင်ပါတယ်ရှင်အားလုံးလည်းချစ်ပါတယ်ချစ်တယ်ဒီကားရိုက်ထဲမှာလည်းချစ်တယ်ဟိုကမချစ်ဘူးကားရိုက်ထဲမှာမချစ်ဘူးအပြင်မှာချစ်ကြတယ်နော်အပြင်မှာချစ်ကြတယ်ဟုတ်ဒီမှာပို့ချစ်တဲ့ဟိုကပြောသွားလို့စီစဉ်သူကစီစဉ်သူကမချစ်ရင်တွေ့မယ်တဲ့ရဲဆိုရဲမမလေးတယောက်ရှိမမလေးတယောက်ရှိမမလေးမီဒီယာနောက်ဖွဲ့အေးဟုတ်တယ်မီဒီယာနောက်ဖွဲ့မှာအေးဟုတ်တယ်စီစဉ်သူရှင်းရှင်းလေးပြောပြပါအောင်ဟုတ်ဒီနေ့စနေနာကတည်းကဘယ်လိုနေလဲချစ်တယ်လေရမ်းချစ်ကြတယ်မကြောက်တော့ဘူးလားမကြောက်ပါဘူးเนาะတရားချက်ဖို့ကောင်းမှာကြောက်ရတာ။ तू อ่ะဟိုอ่ะအဲ့လိုကက်ဆိုတာနဲ့ action ဆိုတာနဲ့အေးจับတယ်จับတယ်မမလေးခင်ကြီးတောက်မှတ်มาတယ်။ကက်ဆိုတာနဲ့ဗာလဲဟလာ။ဗာလဲ။မမမမမအဲ့လိုလေးအဲ့လိုလေးနော်။အားလုံးอ่ะတူတူပါပဲ။ရမ်းပေါ်တို့တော့ရောက်ကเนาะရိုက်နေရင်းနဲ့ဟိုကြီးอ่ะဖြစ်တယ်လေ။ဟုတ်တယ်တတော်တွေပြေးစော့လိုက်ကလိုက်ပြီးရင်ဒရမာတွေပြေးရိုက်လိုက်နဲ့အဲ့လိုမျိုးပဲစကားစကားလည်းရမ်းပြောတယ်စကားရမ်းပြောတာအဲ့လိုခင်တဲ့လူတွေတွေ့လို့ရှိရင်စကားအရင်ပြောကြပြောတယ်ဆိုတော့ကြည်သာပြောခွဲကြတာလေအမရိုက်ရတော့ဒါရိုက်တာတော့မှကဲပြန်လိုက်တော့မယ်တော့ပြန်တော့မယ်နောက်ကားတွေနောက်ကားတွေချားပရိုဂျူဆာတွေချားတော့မယ်ဒါရိုက်တာချားမယ်လားရမ်းချစ်တယ်ရမ်းချစ်ကြတယ်ပြောကြစကားမပြောကျဲလိမ့်မှာတဲ့ရှူတင်နေမှာဆိုအေးပဲမနေ့ကပိုင်းဆိုတော့နေ့ပွဲကြတော့မယ်နော်ဟိုနေ့နေ့ပြောပေးဦးဘလို့လေးပြိတ္တတွေဆိုရင်တထိတ်ထိတ်နဲ့စောင့်နေကြပြီနေ့ကပါနေ့ကမကြည့်ရသေးဘူးဟဲ့ကောင်းမလေးတပည့်မလေးပတ်ခွဲလိုက်ပြီကောင်းမလေးရလားလိုက်စင်းရှိလို့ပါ sorry ပါမီးရနေဟဲ့ကဲဟလာအဲ့လိုဖြစ်သွားပြီလားအင်းဘောကဆင်းသွားပြီအင်းဘောဆင်းသွားပြီအော်လေးတော့ကြည့်တယ်သူ့ရောနေ့ကဗဒမြားရဲ့တစ်ဆက်နေ့ပြန်ယူဆိုပြီးထားဝတ်လာရတယ်ဗဒမြားရှိတယ်မှာပါလာတယ်အဲ့လိုအဲ့လိုပေါ့နော်ခင်ကြီးကမသွားပါနဲ့မသွားပါနဲ့စွတ်တာအဲ့လိုကြည့်လိုက်ရတယ်ဟုတ်ကြည့်ပြီးပေးလိုက်တာเนาะလုံးလေးပေးလိုက်တာလိုးလေးအဲ့ဒါတွေကပေါ်တယ်မနေပြောချပြောချပေါ်ဆုံးอ่ะမီဒီယာမှာပုံမှန်လေးလေးပြောချပြောချမယ်ဟုတ်တယ်ဟောတကယ်တော်ကူကြီးွားလားအစစ်ဆိုရင်တော့ပါအောင်အစစ်ဆိုရင်လို့ရှင်ပါလေစစ်စစ်လို့ကြောက်ပေးနိုင်လားအဲ့စင်းရကြောက်ရချက်တော့မှာအဲ့မပေးနိုင်ဘူးဆိုပြီးလူကြမှာလေနှစ်ယောက်တရောက်နှစ်ယောက်တရောက်မတော်တော့လက်ကွာလေဒီလိုမျိုးကြီးတဲ့အခန်းလေးနည်းနည်းလောက်ပြပေးပါလားလေမနေ့ကတရောက်မှာပေးပေးလိုက်တော့လေအဲ့ဒါလေအခုကကားရိုက်တဲ့အချိန်မှာအဲ့မှုတွေကရတာအပြစ်မှဆိုရင်မရအောင်မျက်နှာဘဝလုံးဝတက်လို့မရအောင်လို့ခွေးနေရတယ်လို့မျိုးဟုတ်တယ်ခင်ကြီးကတော့ဒါမနေ့ကလိုက်တော့ဆိုပြီး online လိုက်တာလေတော့မရောမက်တရားလေးဘလို့ရှိခဲ့တယ်အေးခင်ကြီးနေ့မနေ့ချင်းလိုက်တော့တခါလေမေမလိုက်သွားကျင်တာနော်တကယ်မေမေဘေဘီကိုကြောက်လို့လားလိုက်သွားကျင်တာမေမေဘေဘီကိုကြောက်အိမ်မောနေစင်းသွားတယ်ဘယ်သွားလဲဆိုတော့မေမေဘေဘီစီကိုသွားတယ်လေမေမေဘေဘီစီကိုသွားရင်ကိုကလည်းအဲ့မှာပဲအလုပ်လုပ်ရတော့မှာလေအေးမေမေဘေဘီကိုကြောက်ကျင်ရောမလိုက်တာတကယ်တော့ तू လိုက်ချင်တယ်ဟမ်ကဲကျမစီဟောအေးကျမဆိုအသက်လေးရပါဆိုအသက်လေးဝင်လာတယ်ဆိုပြီးပျော်သွားမှာဆိုလို့မေမေဘေဘီကโอ้เออเดมคุณเจอเนี่ยจ๋าเนี่ยล่ะโอเคก็น่าซ้องๆว่ะเนี่ยน่ะฉิดเนาะฉิดแล้วไอ้หวายเนี่ยมาริอ่ะโหลฉิดตาคุณเนาะอารมณ์ฉิดจ๋าပါတယ်ฉิดจ๋าเลยมาริอ่ะฉิดจ๋าเอ๊ะล่ะแท้ๆเนี่ยญาติมาลีโอเอ๊ะแหละเอ๊ะเอ๊ะเอ๊ะโตริอ่ะอารมณ์อ่ะเยแกวมาเยแกวมาสกาวเจอจ้า
จมันจับไปทานเลยสักทีเจสสิกลิกไกลเลยปะหมาเอ๊ะไม่รู้ใครเลยอ๋อสิกลิกไกลเลยปะงาไก่ไม่ปะเป็นงาไก่ไม่เป็นงาตั้งใหญ่จนงาไก่ไม่แม่ยาไปยาไปเลยใช่มั้ยกูเห็นชิดาเว้ยเนาะชิดเดชิดเอลัวก็รอยันชิดเดชิดเดเตียวๆก็รอเมียก็อยู่ใส่เดอะเปมาเลยอยู่ใส่เดใกล้ไอ้เดแท้มาเลยอยู่ใส่เดเตียวๆอยู่ใส่เดเตียวๆเนี่ยเตียวๆอยู่ใส่เดอะหาโหลเลยชุยถั่วเนี่ยชุยถั่วเนี่ยสะบีนี้โหลมีกว่าเนี่ยกว่าเนี่ยเนาะครับเจดูราเลี้ยอ่ะอมีเนี่ยเปียวไปเปียวไปเลยพี่ไอ้เดนี่บาเลยสุแล้วไอ้โหลเตียวๆถ่ายจิไปเลยเนาะไอ้โหลจี้เนี่ยจี้ไปเนี่ยไอ้โหลမျိုးเฮ้โกสุแล้วย้ายไปญาติอเส้นเปล่าบาญาไอ้โหลอมีเมเดနောက်ွယ်မှာဒါအရန်ချစ်လေကြတာမူတည်ပဲနဲ့ပြိတ္တတရားအရန်ပြောရမယ်เนาะဒီကားကတော့မုံပါစေပြိတ္တတွေပေါ့เนาะဒီကားပြင်တော့မုံနေပါဘာလို့ဆိုတော့အပြင်မှာတကယ် reality မှာချစ်တယ်လေဒီကားကတော့တော်ကြာသူတို့ကြည်နေပေါ့သွားမှာဆိုလို့လေဟုတ်တယ်ဟုတ်တယ်ဟုတ်တယ်တကားလုံးတော့ပြီအောင်မုံကြပါစေဘိုးနဲ့တုံးစနေရเซซุเนี่ยหลอกชื่อเนาะเซซุเนี่ยหลอกชื่อมอเรเรยะแค่นะชุ่ยๆเนี่ยสุเลยก้ายยกเกมาซะโกอ่ะโกเนี่ยก้ายยซะโหรงเนี่ยเนาะจาไปเนาะชุ่ยเนี่ยแหละมินมีซาหลอกชื่อบอมาเนี่ยเซซุเนี่ยหลอกเป้ชื่อบีหอดเตโกเนี่ยก็15เนี่ยหลอกชื่อเนเน่จาไปชื่อมอเรเรยะเลย14มาซะขึ้นน่ะมอเรเรยะเฮ้แมทาตอมลีเฮ้เยอะชิดาเยอะชิดาเนาะเยอะชิดาทําไมอ่ะอิงဟုတ်တယ်ဟုတ်တယ်သူကလေအဲ့မှာဘိုးတို့လိုမော်တယ်ပွဲတွေတူတူလိုမျိုးပေါ့နော်အဲလောက်ဘူးသေးရေနော်ဖွင့်ပွဲတွေတူတက်ဘူးသေးတယ်အဲ့လိုမျိုးရှိုးတွေတူတူရှောက်ဘူးသေးတယ်ပြိုင်ပွဲတွေတူပြိုင်ဘူးသေးတယ်အဲ့မှာသူကအကယ်ဒမီဘန်းကင်တယ်သူကမင်းသမီးစောဖြစ်သွားတာပေါ့နော်ဟုတ်တယ်ဟုတ်တယ်သူကမင်းသမီးကြီးကိုဖြစ်သွားပြီးတော့ဘိုးတို့ကဟိုကပြိုးကင်းနဲ့ပြန်တက်လာနော်ဟုတ်တယ်အမပြိုးကင်းနဲ့ပြန်ရင်ဒီလောကရဲ့ပြန်ရောက်လာပေါ့နော်ဒီတွေ့ရတယ်ရောရန်ချစ်ကြတာပဲလားဆက်တွေ့ရတယ်လို့စကားပြောဖြစ်တယ်ตัวอ่ะเลยโหลอิงเนี่ยโหลตั๊วๆลั่ลๆเนี่ยตัวยังตั๊วตาอูตั๊วแล้วตั๊วตูเปียวๆๆๆกูอ่ะตั๊วๆเปียวอ่ะโหชินๆมั้ยสรเลยไอ้หลอမျိုးเปียวผิดเต้ซากเรียอ่ะโอเคโหดเต้ဘွားအဲ့လိုအရင်တော့တိတ်တော့စကားမပြောအဲ့လိုအေးတာပေါ့နော်အေးတယ်အဲ့လိုမျိုးအဲဟုတ်တယ်အခုကြာနေပါကွာအဲ့လိုပဲတော်တော်ပြောတာအဲ့လိုနော်ပွဲတွေမှာဆိုရင်လေဒီနားမှာရက်နေနဲ့သူ့နားကိုရောက်လာဟဲ့ဖြစ်တယ်ဟာရဲလာပြောတာအရန်စကားပြောတာရွှေရွှေနဲ့ကြတော့ညှိစရာမလိုနှစ်ယောက်လုံးနှစ်ယောက်လုံးတချင်းဆိုရလဲအရန်ကောင်းတယ်နှစ်ယောက်ကအတန်ရလဲလေအတန်ရလဲစီလို့စူးလေနှစ်ယောက်တန်လေနည်းနည်းလေးအဲ့လိုလေးပါနဲ့အရန်နှစ်ယောက်ကညှက်သွားကြလိမ့်မယ်တော်တဲ့ကြံဆိုရာကြီးစိတ်ကုန်တယ်ဆိုတော့မျိုးဖြစ်သွားလိမ့်မယ်ကိုယ်တကြံတစ်ချင်ကြာပြီးရောမှာတူတူတချင်းတွေပါလေလို့မျိုးသွားဆိုရာတွေပါရောရှိလားရှိတာပေါ့အဲနော်အဲ့လိုမျိုးလက်တက်လေးပါလက်တက်ပေါ့တစ်ခါလေးရှိတယ်အဲ့ကြရင်ဘူကနားထောင်ပေးရဟိုအဲ့ကြတော့ကိုကဆိုရာနားထောင်ပေးရအဲဟုတ်တယ်ကိုရီးယားကားတယ်လားကိုရီးယားကားလားကားပြတာလေသူဆိုတော့ကိုရီးယားဆိုတော့ performance ဆိုကရည်တီသုံးခုလုံးပိုင်နေတာဘာလို့ရှိတယ်ချစ်ရွှေပေါ့ချစ်ရွှေပါဟုတ်ကဲ့မတင်တော့ကိုကိုကိုသူချစ်တယ်နော်အော်ဆိုကရေးရတာရိုက်တာအကောင်ပိုင်းတာဒါရိုက်တာအစိုးရအကောင်တကယ်အဲ့ဟုတ်တယ်ဟုတ်တယ်မဘုံအရန်အစိုးဘုံကအရန်အစိုးအရန်ကောင်းတယ်သူ့အတွင်းစိုးဟုတ်တယ်ကလာလဲကောင်းတယ်ဆိုကရေးတရဒါရိုက်တာဟုတ်တယ်ဒီနေ့လည်းဒါไฟเตอร์อ่ะมวยนี่โดตีอ่ะဟုတ်တယ်လောက်ရသေးလောက်ရသေးလက်ကလေးကုံယုံထားပြီးကုံယုံလာမနဲ့ဆော့ဆော့ဆော့လေးအတင်းနေမိတ်ကပ်တွေပြင်ပြင်ထားလာတော့မလုပ်လိုက်ရသေးဘူးအမတ်တရားတွေရှိခဲ့လားမာနေတိုက်တာမင်းမျိုးရှိကြပါတယ်အကုန်လုံးနဲ့เนาะပုံပုံနဲ့ကတော့အကုန်လုံးကပျော်ကြတယ်အဲလို့ပြောလူငယ်လည်းဖြစ်တဲ့တွေ့ပြောလို့ဆိုလို့အဆင်ပြေတယ်ညှိနှိုင်းလို့အဆင်ပြေတယ်အဲကိုပြောပြချင်တာလေးလည်းသူလက်ခံပေးတယ်အဲသူပြောတာလေးလည်းကိုရောက်အောင်သူပြောပြတတ်တယ်ဆိုတော့လေအဲ့လိုပေါ့အလုံးလုံးကဘာ pressure မှမရှိဘူးဘာအဲဒီအလုံးနဲ့ပတ်သက်ပြီးလို့ပျော်နေရတာပဲရှိတယ်ပျော်နေရတော့အလုံးပို့လို့ဖြစ်တာပေါ့နော်ဟုတ်ဟုတ်အဒီနေ့ကတော့ဝိတ်ဆိုင်ရဲ့ဒီစက်တဆိုင်မြောက်ပွဲလေးကိုဘလို့တက်ရောက်ဖြစ်တာပါလိမ့်စာကတော့ယူစနာပလာဇာယူစနာပလာဇာတာမွေပေါ့နော်ငနေချင်းဆိုင်တာမွေမြို့နယ်မှာရှိပါတယ်ဟုတ်အဲဆိုရွှေရွှေကတော့စူတောင်းစကားလေးပဲပြောပြလိုက်ပါတော့မယ်ဆိုတော့အဲထာဝရဝိတ်ဆိုင်ဒီတမကပို့ပြီးအောင်မြင်ပါစေဒါစက်တဆိုင်မြောက်မှာဒီနောက်ထပ်ဆိုင်ခွဲပေါင်းများစွာအများကြီးဖွင့်နိုင်ပါစေဟုတ်စူတောင်းပေးပါတယ်ဟုတ်ပါရှင်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးပါ